မွေးကလေးကဒီချမ်းသာမှာဝေးရတဲ့အင်ဂျီတို့ဟိုမျိုးစင်စက်ချမ်းသာမှာဝေးရမယ်ဆိုတော့ ဥစားဆိုတာတကယ်တော့မရှိဘူးကျွန်တော်တို့အခု social media မှာရောအခုမြန်မာနိုင်ငံမှာရော old money တို့ quiet luxury တို့အကြောင်းတွေကျွန်တော်တို့တအားပြောကြတယ် logo မပါတာတို့နောက်အဲ့လိုမျိုးမဟုတ်လေဒီပြပြအဝတ်စားကြီးတွေမဟုတ်တာမျိုးတွေကိုပဲဟိုတကယ်ချမ်းသာတဲ့သူတွေတို့နောက်မျိုးရိုးစင်စက်ချမ်းသာတဲ့လူတွေဝတ်ကြတယ်လို့ဘာညာပေါ့အဲ့လိုပြောကြတယ်အားကြောင့်လည်းအခုဒီဘက်ခေတ်နောက်ပိုင်းမှာဆိုရင် Army Paris လိုမျိုး brand တွေနောက်အခုဆိုရင်ဒါ Polo Ralph Lauren လို brand တွေကပြန်ပြီးတော့ခေတ်စားလာတယ်လူတွေပြန်ပြီးဝတ်လာကြတယ်ဒါပေမဲ့ Polo Ralph Lauren ရဲ့ founder Ralph Lauren ကိုရိုင်းကတကယ်တော့မျိုးရိုးစင်စက်ချမ်းသာတဲ့ old money မဟုတ်ဘူးမွေးကလေးကချမ်းသာပြီးတော့မွေးလာတယ်သူလည်းမဟုတ်ဘူးနောက်ဒီ Oxford တို့ Harvard တို့လိုတကယ်လုံးဝကဘာပေါ်ကဒီ1 to 10ဆင်းနဲ့ဝင်တဲ့ဒီတက္ကသိုလ်ကြီးတွေအကြောင်းဆင်းလည်းမဟုတ်ဘူးသူကတကယ်တော့ New York က Bronx မှာကြီးလာတဲ့ဒါဂျူးလိုမျိုး immigrant တာမန်လူတန်းစားတစ်ယောက်ပဲဆိုတော့ပိုလိုတွေပါကစားဒီမြင်းတွေပါစီးပြီးတော့ country club မှာဟိုပန်းဖြေတဲ့သူမျိုးလည်းမဟုတ်ဘူးဒါပေမဲ့သူ့စီမှာဒီလူတိုင်းမှာရှိရဲ့ဒီ imagination တွေစိတ်ကူးစိတ်တမ်းတွေရှိရဲ့ဆိုတော့သူကရုပ်ရှင်တွေကြည့်ရဲ့ရုပ်ရှင်ထဲမှာတသက်ရရလှလှပပဝတ်စားထားတဲ့ဒီ menswear တွေကိုသဘောကျတယ်အမေရိကကိုလူတိုင်းအိမ်မက်မှတ်ပြီးတော့လာချင်ကြတဲ့ဒီ American Dream ကိုသူကဟိုယုံနေသူတရားပေါ့နော်ဆိုတော့သူကအသက်ငယ်ငယ်မှာပဲသူ့ရဲ့နာမည်အရင်ဒီ Ralph Lifshitz ဆိုတဲ့နာမည်ကိုသူ Ralph Lauren ဆိုပြီးပြောင်းလိုက်တယ်ဆိုတော့သူ့ရဲ့အနာဂတ်အတွက်သူကဒီ identity တစ်ခုကိုဒါ create လုပ်လိုက်တဲ့သဘောပဲဆိုတော့သူ့ mindset ထဲမှာ identity ဆိုတာ design လုပ်လို့ရတယ်ကိုယ့် image branding ဆိုတာကိုယ့်အနာဂတ်ကိုတကယ် create လုပ်တာပဲပေါ့နော်သူကဒီ fashion ကျောင်းစင်းတယောက်လည်းမဟုတ်ဘူးသူ့ရဲ့ပထမအဆုံးဒီအဝတ်အစားနဲ့ပတ်သက်တဲ့အလုပ်ကတကယ်တော့ဒီ necktie ရောင်းတဲ့ company မှာစပြီးတော့ဒါလုပ်ခဲ့ပေါ့နော်ဆိုတော့အဲ့ဒီမှာလုံရင်းနဲ့သူက menswear တွေကဘယ်လိုလုပ်တယ်ဟိုဝယ်သူရဲ့စိတ်နေစိတ်ထားတွေ department store တွေရဲ့ဒီ operation တွေကိုသူလေ့လာတယ်အဲ့1960ခုနှစ်တင်မှာကြာဒီသူရောင်းတဲ့ဒီ necktie လောကမှာဒီ necktie เนี่ย slim တော်တော်ဖြစ်တယ်ဆိုတော့ modern sandal ဆိုပြီးတော့ဒီ necktie ပါလေးတွေတိတိလေးတွေဝတ်ကြတယ်အဲ့ဒါကိုတကယ်တော့ Ralph Lauren ကသူကလုံးဝမကြိုက်ဘူးဆိုတော့သူကြိုက်တဲ့အထာကကျတော့ဒီအပြားကြီးကြီးနဲ့ဒီ1920-30ခုနှစ်လောက်ကအထာမျိုးတွေကိုသူကကြိုက်တယ်အဲ့တော့သူကဒီ sign ကိုသူက pitch လုပ်တယ်သူဒီလိုမျိုး design တွေလုပ်ချင်တယ်ပေါ့နော်ဒီလိုအထာမျိုးကိုကြိုက်တယ်ပေါ့ဒါပေမဲ့ဘယ်ဆိုင်မှသူ့ကိုလက်မခံဘူးအဲ့တော့သူက1968ခုနှစ်မှာ Ralph ကဒီ Polo ဆွဲနာမည်နဲ့ဒီ necktie brand ကိုစလုပ်လိုက်တယ်ဆိုတော့ Polo လို့ပေးရတာလည်း तू ကဒီ Polo ကစားလို့မဟုတ်ဘူးဆိုတော့ Polo ဆိုတာကကျွန်တော်တို့မြင်လိုက်ပြီဆိုတော့ Polo လို့မြင်လိုက်တာနဲ့ကျွန်တော်တို့ကဒါအဆင့်တန်းတစ်ခုရှိတယ် elegant ဖြစ်တယ်ဆိုရဲအားကစားပေါ့နော်ဒီလိုမျိုးလူတွေပဲကစားကြရဲဆိုရဲဟာလူတိုင်းမြင်ကြတယ်ပြောရရင်လည်းအထင်ကြီးကြရပေါ့ဆိုတော့သူ့ကိုဒီ Bloomingdale ကနေပြီးတော့ပထမဦးဆုံးသူ့အတွက် Polo အတွက်ဒီ in-store space တစ်ခုပေးရဲသူ့ကိုတို့ရဲ့ department store မှာရောင်းခွင့်လည်းနေရာပေးခဲ့ပေါ့နော်ဆိုတော့အဲ့ဒီခေတ်မှာတော့ဒီ brand တစ်ခုကဒီပစ္စည်းပေါ့သူရောင်းတဲ့ product တွေမကဘဲနဲ့ဒီ storytelling နဲ့ရောင်းတာလုံးဝရှားပါတယ်ပိုလိုကလုံးဝဟိုဒါဟိုအဲ့ခေတ်တော့လုံးဝ one of a kind brand ပဲပေါ့နော်ဆိုတော့ modern lifestyle branding တစ်ခုအနေနဲ့ဒီစတင်ခဲ့တဲ့ brand တွေမှာဒါပိုလိုကအစောဆုံးလို့တော့ပြောလို့ရတယ်ဆိုတော့ခုနပြောရင် necktie တွေစပြီးအောင်နိုင်တဲ့အခါမှာသူကဒီ shed inji တို့ဒီ tailoring နဲ့ပတ်သက်တဲ့လုပ်တွေကိုစလုပ်တယ်နောက်ပိုင်းမှာဒီ menswear နဲ့ပတ်သက်တာရှိသမျှအကုန်ထုတ်တယ်1980လောက်မှာကျတော့ဒီမျိုးသမီးဝတ်တွေပါသူစပြီးတော့ထုတ်တယ်ဆိုတော့1985-86လောက်မှာကဒီ Ralph Lauren ကဒါလုံးဝ brand ဖြစ်နေပြီဘယ်လို brand မျိုးလဲဆိုတော့ဒီ American fantasy ကိုစိတ်ကူးယဉ်ထားတဲ့ဒါ storytelling brand တစ်ခုအနေနဲ့နာမည်ကြီးနေပြီဆိုတော့ဘယ်လို America လဲဆိုတော့ဒီသူတို့ဒီ East Coast ကကမ်းခြေကအပန်းဖြေအိမ်တွေနောက်ခုနပြော Oxford တို့ Harvard တို့ကဒီ Ivy League ကျောင်းကဒီ campus ကဒီကျောင်းသားတွေနောက်ဒီ Polo အားကစားပွဲတွေဒီ country side မှာမြေအကအကျယ်ကြီးနဲ့နေကြတဲ့ဒီအိမ်ကြီးတွေနေရဲ့ lifestyle ကိုဒီစိတ်ကူးယဉ်ပြီးတော့ဖန်တီးထားတဲ့ brand တစ်ခုပေါ့ဆိုတော့ခုနပြောတာတွေတကယ်တော့လူတိုင်းဖြစ်နိုင်တဲ့အရာတွေမဟုတ်ဘူးလူတိုင်းလည်းအဲ့ lifestyle ကို achieve မလုပ်နိုင်အောင်ဒါပေမဲ့ဒီ Ralph Lauren brand ကိုဝတ်လိုက်ရင်ဟိုဒီခံစားမှုကိုပေးရလို့ခံစားရတယ်။ तू ကအဲ့လိုမျိုးကြီးကြီးရပြီးတော့ထုတ်ထားတာဖြစ်တဲ့အတွက်ဒီ Polo Ralph Lauren ဝတ်လိုက်ရင်ဟိုငါချမ်းသာတယ်ဆိုတော့ပြတာမဟုတ်ဘူး။ဒါပေမဲ့ငါကဒီ lifestyle ဒီ taste ကိုနားလဲဆိုတော့ခံစားမှုမျိုးကို तू ကဒီအဝတ်စားတွေမှာ तू ကထည့်ထားတယ်။အဲ့အဝတ်စားတွေမကဘဲ तू ကဒီ marketing campaign တွေကြော်ညာတွေ photo shoot တွေနောက် video တွေစသဖြင့်ပေါ့နေရာမျိုးစုံအနေနဲ့ဒီဟာကို तू က storytelling လုပ်တယ်။ဆိုတော့ဒီ America ကိုပြောင်းလာတဲ့ဒီဂျူးလူမျိုးလူလက်တန်းစားလေးရဲ့ဒီစိတ်ကူးရင်တာကနေဖန်တီးထားတဲ့ brand ကဟိုဘယ်လောက် powerful ဖြစ်လာလဲဆိုတော့ဒီ Polo Ralph Lauren ကို billionaire တွေကနေဒီចောင်းသားကလေးတွေဒီဝတ်တဲ့ brand တစ်ခုဖြစ်လာတယ်လူတိုင်းကဒီ Ralph Lauren ဖန်တီးထားတဲ့ဒီ universe ထဲမှာသူလူတိုင်းအပါကျင်ကြတယ်ဆိုတော့ Ralph Lauren မှာအခုကျွန်တော်တို့အများဆုံးသိကြတယ် Polo Ralph Lauren ဆိုတဲ့ brand ပြင်ဒီတက်ပို luxury ဖြစ်တဲ့ purple label ဆိုတာရှိတယ်သူကတော့ပို့ပြီးတော့ဒီ craftsmanship တွေ quality တွေပိုကောင်းတယ်
ဈေးအားဖြင့်လည်းသူကဒီ Polo Ralph Lauren ထက်တော့အများကြီးပိုကြီးတယ်နောက်တစ်ခုကကျဒီ Double RL လို့ခေါ်ဒီ RL line ပေါ့နော်အဲ့ကောင်ကလည်းဈေးကြီးတယ်သူကကျဒီ Vintage Americana ပေါ့နော်အခုကျွန်တော် feel လာနေဒီ brand တွေကိုကြိုက်ဒီ Japanese Americana ထားကိုသူကထုတ်တယ်နောက်ဒီ Polo Sport ရှိတယ် Polo Golf တို့ RLX တို့ performance line တွေ sports line တွေရှိတယ်နောက်ဒီ Lauren by Ralph Lauren တို့ Chaps တို့ဒီမျိုးသမီးဝဲတို့အဲ့လိုမျိုးဈေးနဲ့ပိုတက်တာ line တွေရှိတယ်ဆိုတော့ Ralph Lauren ကပို့ပြီးတော့အောင်မြင်လာတဲ့မြတ်သူက expand လုပ်တာလဲတဖြည်းဖြည်းနဲ့ပိုများလာတယ်ဆိုတော့အရင်တော့ကကျတော့ဒီ out of season ပေါ့နော်ရာသီကုန်ရင်ဒီကြံနေသေးတဲ့ဝယ်စားတွေကိုဒီ warehouse ဆို outlet တို့ပြောင်းရောင်းတာကနေပြီးတော့ဒီ outlet မှာဒီရောင်းအားရှိရဆိုတော့တည်သွားပြီးတော့သူ outlet အတွက်ဆိုပြီးတော့ဒီ quality short ပြီးတော့ outlet line တက်တွေထုတ်ရောင်းတယ်ကိုပိုင် boutique တွေမှာဒီကိုပိုင်ဆိုင်တွေမှာရောင်းနေမကဘဲနဲ့ဒီ department store တွေမှာလည်းသူတို့ဆိုင်ခန်းလေးတွေဖွင့်ပြီးရောင်းတယ်ဆိုတော့အဲ့တော့ခုနကပြောရတဲ့ဒီ experience တွေဘာညာဆိုတာဒီ Polo Ralph Lauren မှာတဖြည်းဖြည်းနဲ့ပျောက်လာဆိုတော့နေရာတိုင်းမှာဒီမြင်းစည်းနဲ့ဒီ Polo ရုပ်ကဒီဆိုင်ကြီးတွေမှာမကဘဲနဲ့ဒီနေရာတကာမှာမြင်ရတာများလာတော့လူရဲ့ဒီ brand ကိုတဖြည်းဖြည်းနဲ့မေ့လာဆိုတော့တကူတကဒီ Polo သွားဝယ်မယ်ဆိုပြီးဒီဆိုင်ကြီးတွေကိုသွားဝယ်တဲ့ဟာမျိုးမရှိတော့ဘူးအဲ့ဒီအချိန်မှာလည်းဒီ streetwear တို့ဟာတို့ကလည်းပိုပြီးနာမည်ကြီးလာတယ်ဒီ Ralph Lauren နဲ့ဆင်တာအောင်မှာဒီဈေးတက်တာနဲ့ရနိုင်တဲ့ဒီ fast fashion brand တွေကလည်းပိုပြီးနာမည်ကြီးလာတယ်အဲ့တော့ဒီ Polo Ralph Lauren ကသူကရခဲ့တဲ့ဒီအောင်မြင်မှုတွေလုံးဝကျသွားတယ်တော်တော်လမ်းလျှောက်တော့ကောင်းပါဘူးခုနပြောဒီ America Dream တွေ America Fantasy တွေကိုပုံဖော်ထားတဲ့ brand တွေဟို outlet brand တစ်ခုအနေနဲ့ပဲလူတွေကသတ်မှတ်ကြတယ်အဲ့ဒီအချိန်မှာ Polo Ralph Lauren ကဒီငွေကြေးရတအားကြီးဒီဆုံးရှုံးသွားတာပြိုလဲသွားမျိုးမရှိဘူးဆိုပေမဲ့ခုနပြောဒီ Luxury တွေ brand တော့မဟုတ်တော့ဘူး Ralph Lauren ကိုယ်တိုင်လည်းဒီ2015မှာ CEO နေရာဆင်းပေးခဲ့ရပြီးတော့ဒီနောက်ထပ်ရောက်လာတဲ့ CEO ကလည်းခဏလေးနဲ့ထွက်ရတယ်အဲ့လောက်ကိုအချိန်ဒီ Ralph Lauren ကဆိုးသွားတယ်ပေါ့နော်2018ခုနှစ်ဒီ Patrice Louvet ရောက်လာတဲ့အချိန်မှာတော့ဒီ Polo Ralph Lauren ကိုသူတို့အများကြီးဒါပြောင်းလဲခဲ့တယ်ဆိုတော့သူပြောင်းလဲတာကကြောင့် discount လုပ်ထားတာတွေ discount ချရတဲ့ပစ္စည်းတွေလုံးဝရပ်ပလိုက်တယ်လုံးဝခုနကပြောတဲ့ဒီ department store တွေမှာဒီ wholesale ပေါ့နော်လက်ကားရောင်းနေတဲ့ပုံစံမျိုးတွေလုပ်ထားတာတွေအကုန်လုံးသူဆိုင်တွေကိုပြန်ပိတ်တယ်နောက်ဒီသူတို့ brand ပေါ့ဒီ Polo နဲ့ဝယ်တဲ့ customer နဲ့ဓာတ်ရိုက်ပို့ဖြစ်တဲ့ဒီ system မျိုးကိုသူတို့ပြောင်းပြီးတော့ရောင်းတယ်အဲ့တော့ဆိုင်နဲ့တဖြည်းဖြည်းနဲ့ဒါ experience ပေးတဲ့နေရာမျိုးတွေပြန်ဖြစ်လာတယ်ခုနကပြောသူအပေါ်သားမဆန်တော့ဘူးအရင်တော့လိုအထားမျိုးဒါပြန်ဖြစ်သွားတယ်နောက်တစ်ခါကျတော့ဒီ TikTok တို့ Instagram တို့ဒီ content creator တွေနောက်ဒီ video တို့ဘာလို့တွေကနေဒီ Polo Ralph Lauren နဲ့ပတ်သက်တဲ့ content တွေတင်တာတို့ဒီ outfit check တွေလုပ်တာဒါမျိုးတွေပို့ပြီးတော့ဟိုများလာတယ် Polo Ralph Lauren ဆိုရဲဒါသူတို့ experience မလုပ်ခဲ့ရတဲ့ brand နဲ့လည်းဒါ connection တစ်ခုဒါရှိကျင်လာကြတယ်ပေါ့ social media မှာဒီ Gen Z တွေကဆိုတော့ဘေတို့ကဒီ vintage Ralph Lauren sports အဝတ်စားတွေဆိုတာလည်းဟိုအခုချိန်ထိဒါဈေးကောင်းတဲ့ piece တွေမှာပါတယ်ဘေတို့လောကမှာဆိုရင်ပေါ့နော်ဆိုတော့အဲ့ဒီအချိန်မှာဒီ Polo ကလည်းဒီ Bangkok တို့ Singapore တို့မှာရှိတဲ့ဒီ Ralph Lauren cafe လိုမျိုးတွေဖွင့်ပြီးတော့ဒီလူငယ် customer တွေပို့ပြီး attract လုပ်တယ်နောက် Palace တို့ Beams တို့ Pleasure တို့ New Era တို့တကယ်လူငယ်ကြိုက်တဲ့ဒီ streetwear brand တွေနဲ့ပေါင်းပြီးတော့ collab တွေလုပ်တယ်အခု2025မှာဆိုရင်တော့ဒါ Polo Ralph Lauren ကအရင်တော့ဒီ Ralph Lauren စိတ်ကူးရင်ပြီးဖန်တီးခဲ့တဲ့ direction အတိုင်းပြန်ဖြစ်လာပြီးတော့လူတိုင်းအနည်းဆုံးတော့ဒီအုတ်ထုတ်လေးတစ်လုံးတော့ဒါဝယ်ပြအောင်ဝယ်ကြတဲ့ brand တစ်ခုပြန်ဖြစ်လာတယ်Ralph Lauren ကတကယ်တော့ပြန်စဉ်းစားကြည့်ရင်သူ့ product တွေကတကယ်တော့ဟို trendy ဖြစ်တာမဟုတ်ဘူးเนาะ trend ပေါ်မှာမူတည်ပြီးထုတ်တာမဟုတ်ဘူးသူ့ရဲ့ဒီ iconic piece ကိုကြည့်လိုက်မယ်ဆိုရင်ဒါသူတို့ခေါ်တာ the big 5လို့ခေါ်ရပါတော့ the polo coat တို့ Ralph Lauren ဒါ67 jacket နောက် cable neck ဆိုတဲ့ chino pants နောက် OCBD လို့ခေါ်ရအခုကျွန်တော်ဝတ်ထားတဲ့ဒီ Oxford shirt ပေါ့เนาะအဲ့လိုပြင်နောက် sport shirt တွေရှိတယ်ဒါ rugby shirt တွေရှိတယ်နောက် polo bear mask နဲ့ထုတ်ထားတဲ့ sweater တွေ vest တွေอ่ะပေါ့เนาะဟိုဘယ်ချိန်ပဲဖြစ်ဖြစ်အမြဲတမ်း timeless ဖြစ်နေတဲ့ပစ္စည်းတွေလော hype ပေါ်မှာအခြေခံထားတဲ့ဝတ်စားတွေမဟုတ်ဘူးအဓိကတော့ဒါ storytelling နဲ့လူတွေကဝတ်စားဝတ်တယ်ဆိုတာဒီကိုအိမ်မက်ဒီကိုဖြစ်ချင်တာကိုလုပ်ချင်တာကိုဒါဖော်ပြဖို့ဝတ်ချင်ကြတယ်ဝတ်ကြတယ်ဆိုတဲ့အကြောင်းကိုဒါသိပြီးတော့ပေါ့နော်လုံးဝတီမီမီနဲ့ဖန်တီးထားတဲ့အတွက်အခုချိန်ကြီးလဲဒါ timeless ဖြစ်နေသေးတာလို့ကျွန်တော်တို့ထင်တယ်အဲဒါကြောင့်လဲဒီဘက်ခင်မှာပြန်ပြီးတော့ဒါလူငယ်တွေကပြန်ပြီးတော့တူးဖော်ပြီးတော့ဒါ vintage တွေကနေပြန်ပြီးဝတ်ကြတယ်ဝယ်တဲ့အသစ်တွေလည်းဝယ်ကြပြီးတော့ဒါပြန်အောင်မြင်မှုတွေရလာတယ်လို့ကျွန်တော်တို့မြင်တယ်ဆိုတော့လူတွေက Ralph Lauren ကို quality ကောင်းလို့နောက် craftsmanship ပေါ့လက်မှုပညာတွေအသေးစိတ်တွေဖန်တီးထားလို့ဆိုပြီးဝတ်တာမဟုတ်ဘူးဆိုတော့ Ralph Lauren ကိုဝတ်လိုက်ရင်သူတို့ဒါ classic ဖြစ်စေတယ်နောက်ခုနကပြော Omani feel ကိုပေးရဆိုပြီးတော့ဒါအဲ့ feeling ပေးရဆိုပြီးဝတ်ကြရပါတော့ဆိုတော့ Ralph Lauren ပေးရဲ့ဒီ aspiration ကိုဟိုကြိုက်လို့ဝတ်ကြတာကိုပိုင်ဒီမြင်းပိုင်လို့ဒီ America မှာအပန်းဖြေအိမ်ကြီးကိုပိုင်မှာဒီ lifestyle ကို feel လုပ်လို့ရတာမဟုတ်ဘူးဆိုတော့ဒါ Ralph Lauren ကလုံးဝဖန်တီးပြထားရပါတော့တစ်ဆက်တည်းပြောချင်တာကကျွန်တော်တို့အခုခေတ်စားနေရတဲ့ quiet luxury တို့ Omani တို့ဆိုတာလည်းတကယ်တမ်းကျတော့ကျွန်တော်မြန်မာဟို fantasy aesthetic တစ်ခုပဲပေါ့နော်အခုပြောနေတဲ့ Ralph Lauren ကိုယ်တိုင်ကလည်းခုနကပြောလို့ Omani မဟုတ်ဘူးမွေးကလေးကဒီချမ်းသာမှာဝယ်ရတဲ့အင်ဂျီတို့ဟိုမျိုးစင်ဆက်ချမ်းသာမှာဝယ်ရမယ်ဆိုတော့ US ဆိုတာတကယ်တော့မရှိဘူးဆိုတော့ဒီ Omani style တို့ quiet luxury တို့ဝတ်ထားတာသူများတက်ပို့ပြီးတော့ဟို superior ဖြစ်သွားတယ်ကိုကသူများတက်ပို့ပြီးတော့ဟို culture ဖြစ်တယ်သူများတက်တာသွားတယ်ဆိုတဲ့ခံစားချက်မျိုးတကယ်တော့မရှိဘူးဆိုတော့ဒီ style တွေ aesthetic တွေကတကယ်တော့ clean ဖြစ်တယ်အယောင်အဖြစ်လည်းတည်ငြိမ်တယ်ဟိုတိတ်အားမဆရပဲနဲ့ဘယ်ချိန်ဝတ်ရိုးမသွားဘူး timeless ဖြစ်နေတယ်ဟိုအဲ့ဒါကြောင့်ပဲဟို quiet luxury တို့သတ်မှတ်ကြတယ်လို့ကျွန်တော်တို့မြင်တယ်
ဆိုတော့ Ralph Lauren ကြိုက်တဲ့သူဆိုရင်ဒါသူ့ရဲ့ဖန်တီးမှုတွေဖြစ်တဲ့ဒီ aspiration တွေ imagination တွေ storytelling တွေနဲ့ဒီအဝတ်စားပေးတဲ့ဒီ confidence တွေကိုပဲဟို enjoy လုပ်တဲ့နဲ့အဝတ်စားတစ်ခုကဒီလူဟိုလူပဲဝတ်တဲ့နေဆိုရင်ဟိုတကယ်တော့ဘာမှအနှစ်သာရတာမရှိတော့ဘူးဆိုတော့လူတိုင်းမှာကိုမှတ်ထားတဲ့ဒီအိမ်မက်ထဲကို step လုပ်လို့ရတယ်ခြေလမ်းလို့ရတယ်ဒီနေ့တော့ဒီလောက်ပါပဲ